YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပဒေပုံမှ66ကြောင်းခန့်ငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါဝေးရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ那屋的窝度花些别些我们离我们离这么多年你哈里那也读嘛那个这屋里都没啥的是你呀就也这屋里都读嘛我们离我们离那也好的西人那个看山那把子山山那把子说比你都你要给我个背啥给他的我们这么多人来骗家了လုံးလည်းဖြစ်လိုက်ကြတာ။ဩအဲ့လိုမဆုံးပါဘူးလေ။တကယ်ပါရင်ပြောပြောချင်ပါဘူး။ဟေး။နင်တို့ကငါကဒီစည်းစိမ်တွေပေးတာလွယ်လွယ်နဲ့ရလို့လွယ်လွယ်ပေးတယ်များအောင်မိတ်နေတာ။ဘလောက်ထိငါဘွားတစ်ခုလုံးကိုစူးစမ်းရတယ်မှတ်တလေ။ဟမ်။သိသိချာချာမှတ်ထား။ငါဟိုးလျှောက်ဒီစည်းပြောင်းရောင်းတဲ့ဘဝနဲ့တလန်းဝင်တလန်းတွေအဲ့ဒီလိုစကြရတာနေပြီးတော့ဒီ။နောက်ရင်တဲ့အလေးမိတ်ကနဲ့ဒီဇိုင်နာအဆုံးငါကုန်းချခဲ့တာငါကုန်းချခဲ့တာအခုကပုံရတယ်မလုပ်တော့ဘူးတဲ့ကြီးလို့ဘာသာပြောလဲပဲငါလက်လိုက်နိပပိတ်တာငါထားပိတ်တယ်ခါတဲ့ဟမ်အခုတော့လွယ်လွယ်နဲ့ဒီလိုခွာကြရှင်းရမဆိုရင်အီလီရပါလေဟမ်နင်တို့သဘောနင်တို့လောက်ကြပါဘူးအဲ့တော့ငါလည်းပဲငါသဘောနဲ့ငါရှိတဲ့စိစိနဲ့အကုန်လုံးကိုတငယ်တွေခေါ်ပြီးအားလိုက်အားမလိုက်ဘူးအဲ့လိုမလုပ်နဲ့လေးလေးဘုရားမလေးတလေးကိုတူရဦးဦးကုန်းအင်းလို့ပြောမှာပေါ့ပြောဘုရားဘာဖြစ်လဲအကုန်အကုန်ဘာလဲအကုန်ဘုရားလေးတရားခွင့်ကြီးဒီသဘောကုန်းလေးဘုဘုန်းလေးခဏခဏပြေးနေလေအဲ့ဒါပြောပါလေးလေးပြောလိုက်နှစ်ပိတ်ခွဲအောက်ကောင်ကိုမတက်တနာတနာဟုတ်ဘူးဘုရားဟုတ်တနာယူနှစ်ပိတ်ခွဲလွန်နေတယ်နော်တိုင်ညာတာဟမ်တိုင်ညာတာဇော်ဖြစ်တဲ့ဖြုံအောင်လုပ်နေရွှေမြင်းတော့မသိဘူးနားပါကြားနေကြလို့ပြားမတော့လိုက်တော့ပြီတော်ပြီငါရှိမှတော့နင်တို့ကလိန်ရဲသွားတယ်လူမပါဘူးဟွန်းတော်တော့လူမဖြစ်မှာပါလေဟေးဒီမှာငါပြောပြနော်မကြတော့တိချာပြောသူချန်လာတာဟွန်းလေးအေးညီတို့ကတယောက်နဲ့တယောက်လက်စပတ်မရှိကြတဲ့သဘောတွေပေါ့ဟမ်တယောက်နဲ့တယောက်နင်တို့ဘာမှအဖြစ်မရှိဘူးလို့ထင်ထားကြတဲ့လူတွေပေါ့ထင်တာမဟုတ်ဘူးယုံလို့ယုံကြည်လားဒီယောက်ျားကလေဘာမှတုံးစားမှုရတဲ့ယောက်ျားမဟုတ်ဘူးနင်ကဘာရတော့နေလို့ဟမ်နင်ကဘယ်နေရာတော့နေလို့လဲနင်မတော့လားနင်အတော့မချတတ်တာဘာလဲဘူးမကြောက်တော့လို့တော့တော်ပြီတော်ပြီရှင်းမဆက်နဲ့ဒီလောက်နဲ့ပဲရနာကြီးနော်ဟွန်းပေးလိုက်ပြီကျွေးလိုက်ကျွေးရတယ်နာကြီးလက်ခံရတယ်နီးတို့မလေးဒီမှာဒီတိုင်းထားလို့တော့မဖြစ်ဘူးနင်တို့နှစ်ယောက်စလုံးကိုပြိုင်ပွဲနှစ်ခုပြိုင်ခိုင်းတယ်အေးအဲ့ဒီပြိုင်ပွဲမှာနှစ်ပွဲစလုံးနိုင်တဲ့လူကတော့ဒီစည်းစိမ်တွေကိုခံစားဖို့ဟေးရှုံးတဲ့လူကတော့ဟုတ်ပဲ။ပြန်လိုက်လေ။နာမည်ဝတ်ဘူး။ဟဲ့။နေရှုံးကတော့ဒီအိမ်မောင်းနဲ့အဝတ်တစ်ထပ်ကိုလှူလို့ဆင်းရ။ဟာဆင်းနေ။ဒီနေရှုံးနဲ့ဒီမောင်းနဲ့ဘုံပါပါနဲ့ဆင်းရ။နာမည်ကဒါမှမင်းတို့လိုတိတ်မှအေးရောတာ။ဟာ။ဒီရဲရဲဆက်ဆက်ဒီအပတ်မှာမင်းကဟိုပြည်သူပိုင်းနောက်တော့ဝေးကြီးနေတာ။တူးတော်။ဘာကြည့်နေလဲ။ဟာဆင်း။ဒီရဒီနော်။တော်ပြီတော်ပြီငါအရှိမထားမအောင်လေ။ပြန်ဝဲဘူးစောင့်။ဒါပဲ။လာစောင့်။ကဲပြန်ဝဲစမယ်။โอ้ဒီပြိုင်ပွဲက30ရှိတယ်เนาะဟောဒီကလီလီကနေပြီးတော့သွားယူလို့ပြောလိုက်တဲ့ဖြစ်စီကိုအမြန်ဆုံးသွားယူမယ်ဒီကိုချက်ချင်းပြတ်ပို့ရမယ်ပြီးရင်ဟောတာကိုယူပြီးပေါက်ရမယ်ဒါမှုန့်နိုင်တဲ့သူကအရင်ဆုံးမှုန့်နိုင်တဲ့သူကအနိုင်မယ်ဟုတ်ယူမှမယူရသေးနဲ့မှုန့်ဖို့တော့ဘယ်သူစဉ်းစားနေတကယ်ပဲကဲစမယ်ဟိုပြိုင်ပွဲကလေအဆင့်30ရှိတယ်เนาะပထမအဦးဆုံးအဆင့်ကပါဟုတ်ဟုတ်လေဟာနိုင်နေဟာဟာဘာ
ไปเลยโอ้ตุบี้တော့မဟုတ်တာလေဟိုကဲကဲကဲဒီပွဲရဲ့အနိုင်ရှုံးကိုပြညာပေးမယ်နော်
Di bawah mana ya si dia luar lo, hari ga zuzu ni. Hei, zuzu ni, hah? Zuzu ni luar lah. Pat, hei, cium ni nak, cium ni nak, cium ni nak. Hei, baru kui, oh, mana? Mereka mau sah semua mampat. Pat, ni mampat, nak ni senang, nak ni dia, cium nak ni nak bola ni. Odeh, odeh, dah ini, mereka macam ni nak kui. Ada apa dengan ni mahu beli susu ni? Di kuasa ni nak awal cili, ini lama kencing. Tobi suami. Ini cuit jauh, biar buat nak buat mah, tiada buat zin ni ni. Tadi aku mulut tiri buat pi dua kali kui. Ni apa? Ni bau, mama kengah biar biar lah, no. Ada jauh mulut ni hari A, hari ni, di China ni kan ni biru, siwa apa yang bego. Tukar berdua masih uno, tala saya pangtin ni taya bami. Tala, okay. Aku mau coba, sini. Jangan tu, tu ni ni nak bawa ni. Mana ni nak bawa ni? Mau bawa ni nak bawa ni bawa. Aku nak berdua. Kita baru kui. Nanti orang sini dalam ramai ni ya. Pangtin nanti pisce, mau pangtin nanti pisce. Hari ni lemin zon ubre ya, panggu pangya me. Hari mah. Lemayan dia, pautin sasan ni time mood tu ye sweater eh, acega ubre. Acega ubre. How dia? Bagaimana? Di Osaka, acambe sacau yang ni. Sacau. How dia? Lu mahu ni apa? Mau bawa ngah ngah ye dah ramah. Ini sacau apa? Mau tahu lagi ngah lama tua lu. Yo, haji. Nuzul ni, sayno. Ini ya acega ubre. Okay. Mui, kuni jape. แต่ยังไงมุ้ยยังอาจจะไม่ใช่เลยอ่ะไอ้น้องเชื่อมาเช็คยูจีนี่เอาเก้าหนึ่งพี่ดิโซดี้พี่ดินี่ดิซาดอมีฮะไอ้เจ้ามีเอเยนอะมีเอเยนซาดอมีแกก็มุ้ยไม่ใช่เลยอ่ะซาดอมนี่เป็นตัวดีพี่ชายจีนไม่ใช่เลยอ่ะตีนตัวนี้เรื่องนี้อ่ะสีมันไม่ดีหัวเจ้าหรอหัวสายอ่ะยังไงกูไหนจะน้องเจ้าเอวเบี้ยวอยู่ฮะอะไรชอบสีอะไรอ่ะมีนี่ไงเจ้ามาอยู่มีอะไรทำอยู่ มีนี่กี่สาขาดิเรื่องนี้จะกระเด็นเหรอเอ็งจะยังมีชีวิตตอนนี้ยังมีอีเจ้าเนี่ยผมพ่อเจ้าบังก์เอาเป็นพ่อเจ้าทั้งหมดอยู่ที่ยังมีฮะลีรู้ยังแกที่บ้านเดียวกับผมแล้วอะไรของลีมีอะไรไม่เนี่ยสักสายตอนเรื่องนี้เชื่อกันอุปนิยี่ดีจะจังจังพิเศษแกก็มุ่งมั่นชีวิตนั่นแหละสายนี้เลยสายนี้สายนี้ มาแท้อ่างเช็ดจุยอ่ะแม่ยาชาวจ้าเปลี่ยนไปเลยวุ้นเสียงก้าวโน้ยยาอุ้งสามยาวยุ้ยเฉยไปยังให้ยาวุ้บอยู่อ่ะเดี๋ยวเช้าจ้าอีเจ้ามาอยู่อ่ะทุกยุ้ยใส่ไปยังงานนี้ได้ก็หนึ่งมือตีไรก็ไม่เปลี่ยนไปเช้าจ้าเสียดูเดบอจ้าตีปงจ้าแตงเกปีไม่ใช่หรอเจ้คุณประมาณเงินมาใส่เจ้ คิดสั่งจ้ะชาวจ้าเนี่ยดูไอ้เชียงเนี่ยยี่ดีไอ้เจ้าหนุ่มน่ะมันยังสั่งอ่ะทำไมวันนั้นเลยบอกวันนั้นเนี่ยวันนั้นไม่ได้หรอแกสว่างไฟบ่าวอีไอ้เชียงเนี่ยเอาพ่อเจ้าบ่าวก็เอาดื่มพ่อเจ้าทาดอกอุ้งเลยได้พิเศษอ่ะปิงอุ้งเลยพิเศษแล้วแกนี่นู่นนี่เอาสลุงไล่นายาเมอุ้งเลยเนี่ยปัตตาบี เสียบยังนะเนี่ยสลุงเนี่ยใส่เนี่ยไล่นายามีเยจีอูริตี้อ่ะโอเคอันนี้ช้าเวจินจ้าบิดาสุดีโวเชียงเลี้ยงเตจ้าสวาติชินายังยันเนี่ยมาใส่เย็บปองต้องเจ็บตีดีเลี้ยมยาพี่ปีเปลี่ยนสวาปองเตจ้ายามี ทอจ้างหมูช่วยเจ้าไม่ใช่สิยาอีตลาดทุ่งเอ็งน้องยิ่งพบยามูโลวะกุ้งซาโลวะกุ้งเบ้ไม่ใช่สิยาเอ็งน้องยิ่งพบยามูเดือดสุดที่ยาเต้นลงซายาดีเน่บ้านดูยิ่งเทตุ้งท่าดีมวยเต้นจะท้องอภิญอีเออีกันเนี่ยอาชาไปใส่หมูอาลงสุลกา
ဤအိမ်ပေါ်မှဆင်းပေးရမည်အိမ်တောင်တဲ့အဖြစ်မှလည်းအလိုအလျောက်ရက်စဲပြီးသားဖြစ်စေရမည်အထက်ပေါ်ပြပါအချက်များကိုလိုက်နာဆောင်ရွက်ခြင်းမရှိပါကပိုင်ဆိုင်မှုအလုံးကိုဖောက်ဖျက်သူအဖြစ်လက်လွတ်ဆုံးရှုံးပေးရမည်နေလုံးလိုက်ပါဘာလို့ငါလိုလဲမလဲအောင်ပါကဲကျင်းနာလာဟိဒီတလားအတွင်အခြေအနေကိုစောင့်ကြည့်မယ်မောတယ်ကွယ်ပြန်တော့မယ်အဲ့ဆိုကျွန်တော်မျက်နှာတည်းပြောလို့လွေပါလေကွယ်ခွေးသွားရခိုင်လိုက်တော့ရစမ်းအောင်မယ်လေလေဟာလေလေခွေးရမယ်လေကျင်းစားပြန်လေလေထားကြလို့ပိုက်ဆိုင်လို့နေရမယ်ငါတော့မလုပ်ရဘူးဒီပြောတာပိုဆိုးနေတယ်လေကျင်းစားငါမပြားသေးဘူးငါဝိုင်းစော်ကားနေတယ်ဗောအော်မပါစင်ရလားလေမလို့ချင်းငါပြောတဲ့စီကတိုင်းလိုက်နိုင်လိုက်နိုင်မလိုက်နိုင်တော့နင်တို့မြောက်လို့ငါအကြောင်းကောင်းကောင်းသိတယ်မသိလားဟင်းဒီကနေ့ကစားပြီးတော့လေအိမ်ပြိုပြိုဂရင်ကျိုးကျိုးငါပြောတဲ့စီကတိုင်းလိုက်နာကဲမောတယ်ပြန်မင်းဟေးဘာဖြစ်လဲအမေလားငါဘာလဲငါဘာလဲဒီတော့သူနဲ့ကျွန်တော်နဲ့မောင်နှမကြီးအဲ့တော့အခုရညီမရဲ့ reset ရှိတယ်။အခုအိမ်အောင်ကြတော့မှဘာ reset မှမရှိတော့ဘူး။ကိုယောက်ျားကိုအိမ်အောင်ဦးကြီးကို reset ထားတော့မှမသိရမိမ့်မှာပါဗျာ။လင်းနဲ့မရားဆိုတာတသားတည်းဖြစ်နေရမှာလေ။သူဘာလုပ်တယ်ဘယ်နေရာသွားတယ်ဆိုတာကျွန်တော်မှသိခွင့်မရှိဘူး။မိမ့်မှယူထားပြီးတော့ဈေးဘိုးလေးပေးအောင်လဲတောင်းဝင်ကြည့်ပြီလား။အဲ့တော့ရှင်တို့လက်ခံနိုင်လား။လက်ခံနိုင်တယ်ဆိုရင်တော့တခုခုတော့မှားနေပြီလား။အမားရှင်တော့ထားပြခွင့်ရှိရမှာပဲလေ။ပြုစဘိုးဆောင်နေအကျယ်ပြည့်ကျကျွန်တော်လက်ခံဘုရား तू အကောင်းမြင်တတ်တဲ့စိတ်ကိုမရှိတာဗဇံများမဟားလိုက်ဟာများဖားလိုက်ဆိုရင်ဗဇံထဲမှာပုတ်နေတဲ့ငါးအောင်ငုံသားသလိုပဲအပေါင်းနဲ့လေထွက်ပြီးတော့ကျွန်တော်အစိုးရကြီးပဲပြောတော့ဗျာတောက်လျှောက်အစိုးပြောတာပြီးတော့နေရမရရဲ့ဒန်းသူကြီးသူရှိရမယ်ဆိုနေတယ်ယောက်ျားနဲ့မိန်းမဗျာနေရာတကာလက်ပြီးတော့ခြေတိုက်ရင်လို့မရဘူးယောက်ျားယောက်ျားမိန်းမပဲလူတိုင်းကအမားနဲ့မကင်းကြပါဘူးအဲ့ဒါကိုကျွန်မလက်ခံတယ်ตุ้มมาเลยสรเอามาเลยโหลทอดป่ะแล้วตัวบาลุแลมะคันอ่ะล่ะอะเชียร์ใต้หน้ามาไม่เข้าตาบลูซี่สรชื่ออกางตรงอ่ะเหรอตุ๊ซี่กุซี่บ้องไม่จ่อเหรออกางตรงมั้ยเปียไอ้ตุ๊เมียเอาอาจารย์ญันไปเลยสรอุ้งน้องชื่อเลยนะอติเนี่ยชื่อเลยนะลุกเลยได้อลุกกูอ่ะเปียตัวอ่ะโหเจ็ดเซนโหลเว้ยคันนาโกนี่จี้มีข้องอ่ะอีบอลอไอ้ลุกอีบอลอไปอาจารย์ตัวบลูแลคันมาเลยสิ้นหน้าที่อย่าบอกไอ้นี่เจ็ดติตรงอ่ะนี่ตุ๊กโกตุ๊ตะต้าตาเนี่ยยั่วบิอเปลี่ยนถั่วนี่ล่ะอะตุบาเปียวๆแล่มะขันตุ๊กโกตุ๊ตะโกก้องสั่นพี่รออตาเนี่ยให้ปี้หรอสวยหลุမျိုးจนมาดิไอ้วิสินเยทุกข์ฤเนี่ยตุ๊กก็ป้องล่ะตะเนี่ยหลอกสิหลวนตอยกจะได้บ่ะครับเนาะแต่ไอ้วุฒทุกข์ฤปะเนี่ยหลอกเนี่ยเสร็จพี่รอขันเอาเลยไม่ดีบ่ะครับอะกูสรว่าตอจี้อ่ะฉันตีตาได้ไล่กันน่ะเว้ยเสยป้อตีไล่เลยเนี่ยตีเลยเอ้าอ่ะเว้ยจิตุติมาดิฮะเฮ้ဒီမိုင်းလိုက်လားမိုင်းလိုက်လားနေဟုတ်တယ်လေဘာဖြစ်လဲနင်တိတ်သွားတော့အေးတာပဲဘာမှမဆိုပြတော့တရက်တရက်ပြောငါမောတယ်ဩဝါသူကငါနေတဲ့တိတ်ပေါင်းနေလို့လို့ပြောင်းနေလို့နေထင်းလေလားဟမ်ဟိုမှာငါတော့နေပေါင်းနေလို့ပေါင်းနေများထင်းလေလားငါအမေဆုံးသွားပြီးတော့လေးမင်းဆိုတဲ့စကားကိုငါနားထောင်ပြီးတော့နေကိုယူလိုက်ရတာနားလဲလားဟမ်နားလဲလို့ပဲဗောငါပါမလေးလေးမင်းဆိုတဲ့ကျေးဇူးတွေကများကောင်းကြီးလို့အဲ့ဒီကျေးဇူးကြီးတွေကိုငါဘလို့မပြန်မဆက်နိုင်လို့ငါကငါထိုးအပ်လိုက်ရတာနင်ကငါ့ကိုအကျွေးနဲ့တိတ်ပြီးယူတဲ့မိမဟမ်လေးမင်းဆိုတဲ့ကျင်းစရတာငါမှမရှိတော့လေနင်တို့ဟာမျိုးဝေးစင်ခုဘွားကတော့သိတာပဲအဲ့လေငါကလင်းမင်းဆောင်ရဲ့တဦးဒီတော့သူမနင်ကမွေးစားတာဥတလုံးနှလုံးပါဘာတလုံးဘာခဏလေဥတလုံးတစ်ကောင်ကြောက်လို့ပြောတာဒါကဆောင်းနားထားဆက်ပြောလေအဲ့ဆိုလေနင်နဲ့ငါနဲ့မှာခလေးလည်းမရှိဘူးအဲ့တော့နင်နဲ့ငါနဲ့အခုကွယ်နင်နောက်နေ့သောင်းသားဖြစ်ဟောနောက်နေ့သောင်းသားဖြစ်ပြီးနင်နောက်ထင်သေးတယ်နောက်ခုတည်းကြီးအလိုရှိနေတယ်ကအများကြီးငါအင်ဂျင်ထွက်လိုက်တောင်းစီးနေတယ်ဖမ်းမယ်ဒီတော့များနေတော့ငါဒုက္ခလိုက်မယ်နော်ငါတော့အဲ့လိုကြည့်ပါလားဟုတ်ကဲ့ငါမရှင်းနိုင်ဘူးမရှင်းနိုင်တာငါလေးမင်းဆောင်ဥပဒေရှင်းနေလို့နော်အဲ့ဥပဒေသာပြင်လို့ရတော့နေရတော့ဟောမောင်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 နော်အဲ့ဥပဒေညာပြင်လို့ရရင်ငါ့ကိုဘာလဲလို့ရှင်းလို့လဲဒီမှာတတိရှင်းလေဒီငါအတော့နေဥပဒေတိကြည့်လိုက်တိကြည့်လိုက်ဟေးဟာအပြောင်းအပြောင်းနေတယ်ဟာဘာလိုက်တော့မရဘူးသူတို့အဲ့လိုမိုင်းထည့်ကြကြလို့ပြေးရောက်ကြည့်။ဟင်။အမလေးမနဲ့။ဘာလို့ဒီစပွားကြီးခိုင်တာလဲ။ဟမ်။ခိုင်ရပြီ။ဟ
Huh? Tak mana tak? Oh, ni oli, lagu mana? Ah, tak mana? Jadi ni, kaya ni mah. Kaya. Ini, ah, cuyu saya ni ambil ni apa? Tapi ni orang orang cuma ambil ni, tadi saya ambil ni ni. Oh, sebab mana tadi kalau lo ingat masuk kau pinjam mana sih saya bela ni? Mesti bawa, kalau mana kita tu, tuan lain sama aja lah. Tapi ni orang ni tadi tu jauh jauh, ada tu sahaja lah, kau kira lah. Tunggu. Ya me. Mo. Ya, nak tanya tu. Ni apa? Ya, aku dia punya. Oh. เจ้าอย่ามาเลยนะฮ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 ะ
进了屋面，谁去让你乱打？站住！站住！站站站！我表了。那都是小的光芒。站站，那组长都见。哎，哎，你哪去？啊，来，哎呦，谁在哪里？在厂里来的哈。哪里？在厂里不是没苏姐的？哎，苏姐来没得？金毛问你，俺小红爱会多嘛？哈。哦，苏姐来金毛问问我了，苏姐来塞给我去了。妈，有没带你呢？妈，有没带你？小红嘛的，有没带你来的？你偷我。我一起来，把账啊。啊，没生哪里的，人民在屋里面办的。林阳家那边多人呢，真叫来为啥偷不也没的？给，孙子，俺有用多没？把那真叫的。啊，都是嘛，带点东西。对吧？嗯，跟俺要是欧尼的就用了，对不对？好。啊，这边有把路给你们哦。路满我没对的。行，什么？喂。好嘞，我哪能忘记了？不要，谢谢了，没谢了。小表妹，小表妹，我爱你。看一眼，叫你空调，叫嘛，叫毛的，这二里买了啊，这老弟要来买嘞，是叫一，是那一包的，需要打开的啊。叫我们一看那点子，不像叫你呢。哦，不像嘛，哎，都过时了，可都老叔叔的哈。有那么多呢，姑娘，老我不叫，你妈来。我都老弄表那多啊。反正老弄表那多啊，你叫叫谁？哎，叫我先点子，嗯，黎明总部的叫。把人家黎明总部。黎明总部啊，你没有拿了先点没钱啊？去给一农一屋里不？去给一农。哎，我也不知道你讲讲咩事，俺爹在乖乖给你讲咪咯，俺妈妈爹在乖乖给你都好养咯，乖乖给你衣食拿来，吃干屋里，你听懂没？哈哈哈，到时候我娘家里讲来吃干屋里了，喏。哦，没啊，娘家没的，吃干屋里了，怎么娘家嘛？哦，我没弄嘞，嘿。他们是啊，我们那叫三两对成楼住，关门打开，第三对成楼嘞。啊，回去了，第三，第二。他女人洗了他过，啊洗了我过，对吧？明年明年妈妈一年挂一年子年，在老家老地，他家了没有过，都是我修桥，包地五年，我三斤五斤的搞完了，完完来的嘛，免洗的。学校了我管你不是？哎，还有搞完了，明年地摊都没过，明年都一桌子没过，哎，都要不要钱？哦，四千。哦，没啊，轮来到嘛哩，轮来在看家嘛，轮来在压到都哇一看啥？哎，家了，谁家啊？都来一个谁？呀，都是嘛，俺在，都是嘛，没，没有的，给，走，刚走哪趟？你看这胸腔，明明在看胸腔的，这是哪块的？哇！我他妈的急死了，要命的，不要命的。啊，对呀对呀，早，早上还早呢，我们娘子呢，哎呀，你们娘子跟屋不里嘛，估计人家的没比我好，爸呢？哎，爸爸呗，呀，嗯，我到了，没了没了，好啊，嗯。
没有俺爷了。没有的。没有俺的爷了。烟那么烟，干那么高，干那么高。我也烟干没必要啊，屋里摆。哎，我也倒上个表，我把屋里倒了嘞。啊，倒了呀，我。倒了啊。不对。嗯嗯。倒了嘞，大妹妹，一边老家路没有，俺都告诉个姑奶，姑奶都要边。嗯。那十块的地，哪一块路的？十块。嗯。哎，那地方呢？干毛嘛呢？反正，是俺们那边那些茶。那俺们没有过烟的烟票嘛，俺们那就老差。哎呦，这啥子来着？堵门，我不干嘛放你呢？没样的。哦，好着呢。OK。哦，扩张在这里。没到了。没到。啊，对。这才没有啥呢，啥人嘛？爸，爸，你写吧。啊，我管我写嘛，管不着。爸爸，那把咱家借给我，咱写吧。我，你我连字都不会。我连字都不会，我连。哎，咋了兄弟？啊。啊，那就咋了你？你娘来了，先生。别别来搞我的，娘来了搞我的，别别来不散。啊啊，咋的？娘来了搞我的，别别来不散。娘知道，先生。没事，先生。
别在那儿去了。你怎么试试他把楼开哪了？走。哪不能开吗？他不知道他把楼开哪了。哪不能开？人呢？俺人呢？这就是人呢，开哪？什么人来的？他把楼开了没人？哎，这么彪呢？喏，你们都不约嘛？你要家的包家的工人呢？没人做，你也没，没人要。没人提供那个路嘛？你怎么？哎，你我们这边忙啊，你妈说咱那开车那么点嘛，这老公干的怎么打他不饿嘛？是嘛，那能干？你这你妈说那么些多？哎，我没地方让嘛，都跑家来，没没，哪能没，哪能俺们没？啊嘛，跑家来嘛，乡里来个没有？没有了？没？哎，他说没没人嘛？下来的见你们嘛，来生的干个五千六。是啊，没一件下来的。下哪工厂？啊对，下下来的。我们抢抢了，我们抢来。你抢来着？我抢不。我抢来一点点。没有。哎，老李，那是搞二楼南方吗？我家。新楼开了，我们楼的。楼几楼楼？喏，多少？那多少嘛？五百多多。多少？多。你们多少？哪多的？喏。叫叫。没听见你的。不香不香的，啊，你看那，哎，讲今天老爹我这到这么高嘛哈，好吧嘿，都下来了，这个呢是里面是五六百，刚刚一百，你下来六百，别弄我看你下来，都这苦变弄来吧啦，嘿，变弄来里面是五百的，你呢嘛不？俺阿妹买了让我包哈，他们俺阿妹都多的，别个吃嘛没白吃，走。阿叔都先了哩，你那弟弟拉了，所以抽不了你哈了嘛哈。你那也里面差五的呀？啊，你要留下我里留里面种了吧？哦，一百嘿，哎，里面种也五的呀嘞嘞，都不够呗，阿大的啊。大妹，我不听嘛，不要管苏拉西嘛呗。你看我前天变么拉的？哼，人家哥那一抽了嘛，变么拉的耶？对比大妹，你阿那来嘛啦？你还得来嘛哦，啊，这边这边，你那我来哦嘛，也来到。老费劲了。别要聊我呀！我姑娘有俺们那个叫了喏，嘿，嘿，你姑不聊旁边的喏，俺们那个的话晓得些吧嘞，嘿，哦，你们我这怎么了？嘿，过来了嘛，过来了嘛，因为这边那边俺那问呢，嘿，俺们那个叫了喏，嘿，爸，哎，俺们那个有没有？俺们那叫了，天哪！俺都不敢发呀，都不敢随便跑过来过。哎，俺们那邻居，我那也得要了。你们，哎，俺这边住了不过，好的，俺那也得有的我，我那也没。没有，我的肉嘛，嘿。呀，嗯，这肉俺肉，那啥吃呀？不是呀？哎呀，那啥吃呀？是来吃青菜呗？里面肉不往里挤用的吧？啊，没呀，里面都吃了面来肉，喏。没有你，都骗你工厂，我骗钱的，我嘛不骗我，骗你骗你的，哎对呀，骗我，别来看的，不是，我又看那个，这个是啥的，鸡鸡，啊，没来鸡蛋的，我都说俺都老多，嗯，我俺都好多美女，没来吧，没有，俺来讲，俺都说不露边露没少没少钱，都说俺都个八八里吧，你看他不用背多少，俺来讲，俺偷了不要，没记得，哼。变哪位？哈？这路啊变多少了？我，俺没说，没说，对，俺俩屋里的你，呀，俺说男人，高的，可低你喽，可低你。
ီနေ့အပြင်ဖက်ပြီးတော့လင်းမှုအေးအေးလေးရှူလိုက်မယ်။နားလည်ပါလား။အမေလက်ကလား။လက်ပါ။နင်တောက်လျှောက်လမ်းရတော့နော်။မဟုတ်လို့။ဘာဖြစ်မှာလဲ။နင်ဥပ္ပယကိုချူပေါက်တယ်လေ။ဟမ်။ငါတို့အိမ်ကိုကူးနိုင်ပြောင်းတယ်။နင်တို့အိမ်မှာမရှိဘူး။ချက်တကားဝေးတယ်။အပြင်သွားနေတယ်။ဖျောက်။ဖုန်းဆိုအိမ်ကနေတယ်။ဖျားမလို့သေးဘူး။ကိုတက်တို့ကြီးပြလိုက်ပါအောင်။ဟဲ့။ကိုတက်တို့မင်းရဲ့ရုပ်ရည်မှာငါမကြည့်ချင်ဘူး။မလုပ်နဲ့။အော်ဒါလည်းပြောနေရတယ်။အေးဖုန်းနဲ့တော့ပြမလို့။အော်ပို့ဆိုရအောင်။ဒီဘက်ကလည်းကြည့်အောင်။ဒီမှာကြည့်။ည9:00တတိယတောက်ခတ်နေတဲ့ပုံတွေ့လား။အင်ဖိုကြည့်အောင်လားအချိန်ပြအောင်လား။ဒီမှာလည်းပြလိုက်။ငါတို့လည်း9:00အတိပြောင်းတာ။ငါတို့လည်း9:00အတိပြောင်းတာ။ငါမနေစားဒီကောင်ပြောလို့ဆိုတာလည်းမလုပ်နဲ့။မလုပ်နဲ့။ဘာ။ဒူအောင်ပါ။ဟာရှိသေးတယ်။သူတို့တောင်းရတာတကားပဲပြောင်းဖျက်ဖို့ပြောင်းတာ။ဟမ်ဟုတ်တယ်ရောက်နေတယ်ဒီတစ်ချိန်မိန်းမောင်နေသွားတဲ့ချိန်ဟာဟုတ်တယ်ပုံစံအိမ်ကနေရတယ်စက်စရာမလိုသေးဘူးဟောဒီမှာပြအောင်ပြလိုက်တာအော်ကြည့်လိုက်အောင်ကြည့်လိုက်အောင်နော်ဟွန်းဒီမှာတွေ့လာဖျားဖို့ပြနေတယ်ပေါ့ရွှေတကောင်ဖျားဖို့သွားပြီးဖျားဖို့ပြတာနော်ဘုကုတော်ကားမှုတွေလောက်နေတာဟုတ်တယ်အိမ်ရချန်တကားကိုတောက်ခတ်ပြီးတော့ရွှေတကောင်ဖျားဖို့သွားပြီးဝတ်ပြဟုတ်တယ်ဘာဖြစ်လဲဒီကြောက်တာတော့တော့ပါလားအော်မလေးနောက်ထပ်သွားအောင်စိတ်မပူနဲ့ပါရှင်းစင်းမလေးတွေ့ကြည့်ရမယ်ဟုတ်တယ်ကျောင်းသားကြီးပြန်လာရင်မင်းတို့ကိုယ်ကိုယ်ကျွတ်ရမယ်အဲ့ဒါမတွေ့ဘူးဖုန်းနဲ့အိမ်မနေကြတော့စောင့်ရမလို့ဟုတ်လားမဲ့လားစောင့်အခုက17နာရီပဲရှိသေးတယ်ဆိုတော့မနေ့မိုးမလင်းချင်းညပဲအဲ့တော့ချက်ကျွေးမယ်စောင့်အာရုံစိုးနေမြန်မာနေရလားမစောင့်နိုင်လဲသိလိုက်မလဲပါဘူးစောင့်နိုင်တယ်ငါစောင့်နိုင်တယ်မင်းစောင့်နိုင်မင်းလဲသိအဲ့တော့စားနေသွားကဲစဉ်းစားလိုက်အော်လူကြီးမင်းနေလာပြီပဲမနက်စာအတွက်လက်ခွန်ထမင်းကြော်နဲ့ရေခဲကြုပ်ကြော်တော့အဆင်သင့်ဖြစ်ပါပြီရှင်ဘာထမင်းကြော်လက်ခွန်ထမင်းကြော်လေလက်ခွန်လက်ခွန်ထမင်းကြော်ရဲ့အနှစ်သာရကိုစားကြည့်မှသိမှာနော်ဟာမလိုက်လားဟမ်ဟာတော်ပါလေအဲ့ဒါရေခဲကြုပ်ကြော်လေဖြစ်ပြီးတော့စားနော်နှုတ်ပြီးတော့ကြက်ရှာပြီးတော့တဲ့ွယ်သွားဟဲ့တုတ်တိကြက်ပြောငါကလေးမောင်တာလူဝဲနော်ဒီနေ့ကလူစားလို့မရအောင်ချက်ထားတာမရဲနာပါအဲ့တက်တက်ရုံးမှာဟုတ်မစားဘူးမစားတော့ဘူးခွေးစားခွေးလည်းမစားဘူးဘာလို့ခွေးစားမလဲခွေးလည်းမစားဘူးလူလည်းမစားဘူးမစားဘူးလားမစားဘူးဘလို့ပြောလိုက်တာလဲဒီကတော့မြားဖျားရှိခိုးပြီးစိတ်ကြည်နေအေးချမ်းနေတဲ့အချိန်ကြောင့်မှာလီနော်မောင်တို့မနက်စာစားဖို့ဆိုပြီးညနေပိုင်းထိတော့ပင်ပင်မမချက်ကြုံထားတော့စေတနာပြည့်ကြည့်ထားမှာနားလေနားလေအောင်လေငိုနေတဲ့ငါဝိုင်းရတာမှမမပြီးမလာဘူးနေရလေလူစားမရအောင်ချက်ထားတာမဟုတ်ဘူးမလာဘူးပါမှာတော့ဟုတ်ကဲ့ဟုတ်ကဲ့ညားလေလေတပြီးတော့အညောသားနဲ့ပတ်ဆိုင်တော့လင်မယားအခြေခံဥပဒေအဖိုက်ခွဲနှစ်အရာအေးရှင်မချက်ပြုတ်ကျင်းဝဲသမျှကိုကောင်းသည့်ဖြစ်စေဆိုးသည့်ဖြစ်စေနေ့စဉ်စားတော့ရမည်အိမ်တမဲအိမ်ထဲသာအနည်းနဲ့စားရမည်ကြက်ပတ်မှုမရှိစေရအစားသမဲပတ်သက်ပြီးအပြစ်ရှာခြင်းလောက်မရှိစေရချက်ပြုတ်ကျင်းဝဲမှာမသိခါလားမင်းဟဲ့ကြောက်ရလေဟာလေဒါကတော့စားနိုင်ဘူးမင်းစားရမစားတော့ဘာကြီးချင်းပြင်းနေလို့စိတ်ကကြားစားရမှာဝင်အောင်စားရမှာမင်းရယ်စီရတဲ့မှာငါမပွားဘူးလို့ပြောမင်းရတယ်မိမိမနေရတယ်ဒီကလည်းအားလုံးအိတ်ဥတွေအကျုံးဝင်တယ်စားမှာပွားမင်းခါကြပါဘူးကျုပ်ဟိလူနာတာကျုပ်စားတယ်အေးစားတာလားနည်းနည်းကြားနေတယ်ခေါင်းကြီးလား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 ခေါင်းကြီးနေကုန်နော်မင်းတို့ဖောက်ပေါ့ဝင်းလာပဲဟေးမနေ့စာသုံးဆောင်နေကြတာကိုတော်လေလေးဟာလေးလာဆက်ကြည့်ကင်မရာကလေးရောမူလီမရှိဘူးကျလို့ဒီလာလေးရောဒီလိုပဲဒီလိုပဲလေးမနေ့စာကစားနေပါအေးမစားပါဘူးဝေးရာစားတော့ဘောမစားလို့ရမလဲဘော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 စားရင်လေးစားအောင်စားတော့စားစားတော့ဘောစားကြတာတမန်လေးတမန်လေးငါ့ကိုပါကမ္ဘာလုံးလိတ်တာ။အေးမသိသေးဘူး။စားပါဦး။လိတ်တာ။အေးသူစားနေလား။တားလေရုံတော့ကြနေပြီဆိုတော့ဒါရုံသွားလိုက်။ဟုတ်တာပေါ့။ကဲ။ငါရုံသွားမယ်။အဝိဇ္ဇာတော့မြင်လား။နေတော့ပြန်။ပြည်သွား။ဟဲ့။မာကတော့မြင်မှာလေ။အပေါ်မှာလေငါဘိုးတဲ့ဥစ္စာတော့မြင်လို့ဆိုတာ။ဟုတ်နော်။ ready ပဲ။ဟာ ready လို့မရဘူး။ ready ဥရင်ရဲ့အချက်ကိုသိရင်တော့လင်းယောက်ျားအပြင်သွားမယ်ဆိုရင်
ဝတ်မဲ့စားမဲ့ဟာကိုတခါတည်းအစင်းစင်းပြင်ဆင်ပေးထားတော့တော့ကြည့်ပါဦးအောင်မြင်တဲ့စီးပွားရေးလုပ်နေရှိမှာတော်တော်ကြီးရှင်လာလေဒီကတဲ့တောင်းရဲ့နာမည်ရပါပါ။
เมียหาดิชื่อเลยสอลิเมียหาดิจองเนี่ยบ่ยูซะหรอถ้าเมียหาดิเลยเมียขอละเอามาดิเปียแล้วก็มาดิเตียอ่ะแท้ๆแท้เนาะเรามียောက်จ้าลิเตียวกูเตียวสิกูเด้วนผู้สอลวยดาหมอกกูอ่ะทุกคนน่ะเมียจองอยู่เลยอ่ะช้าเนาะแล้วตอนนี้อยู่ชอบบ่อยู่วะเนาะกูอ่ะยูซะบ่าอะไรงอกสาแท้ไม่สุหนูเด้น้องอินเตอร์วิวเนี่ยสุอยู่อินเตอร์วิวอ่ะเมีย น้าก็ไม่ยูด่าเว้ยล่ะอ่าด่าเว้ยล่ะเราไม่ดิสาแน่ไม่สุเหมือนเป็นเปียวอ่ะฮะเอ้อไอ้อาจารย์เปียเจ้เมียอยู่ဝင်มั้ยอาจารย์เปียเจ้เว้ยกูก็ว่าเมียกูก็ยูด่าบ่เอ้ว่าเมียอ๋อเมียงาเปียล่ะเมียไม่ยูล่ะไม่ยูรู้ชิ่งตูเมียโพดมาไปกว่าล่ะไปกว่าโพดเสร็จดิล่ะไม่ยูเมียสุยกาพ่นน่ะอะไรหน้าถามเนี่ยเมียเมียโพดเสร็จดิล่ะเอ้อโซชิ่งตูเมียบ่มาท้าได้ตบอด้ากูกูอ่ะ
စက်တော့ဆက်ကြည့်လိုက်ဆက်ကြည့်လိုက်ဟုတ်ပြီဟာဟာဘောကျွန်တော်မုန်းရမှာဆက်ပြီလားဩကုန်းနေတိုက်ဆိုင်လိုက်တာချောင်းလေးကဘယ်ကုန်းနေမပြောထားလဲချိုင်နေပြာဩဟုတ်လားကဲကျိုးသားလိုက်ကြဗျာကြာနေမိတော့မှာဆိုလို့ပါအခုလေးချိုင်နေနေတော့မှာကျောင်းမီးတင်နိုင်မီးနိုင်ရပေါ်လာသေးရဲ့အဲ့ဒါတရားတော့ကုန်းနေတော့ဒီစီရွှေစီသေးရဲ့ရတယ်လေကျိုးသားချင်းလိုက်ကျွန်တော်အားတယ်ကျိုးတော့ချင်းတော့ Okay စေစုပါเออทําไมล่ะดาเว้ยเปียกั่วเต็มเลยดิงาပြောတာกั่วตีเลยโยกตะมีโยกตะมีอะชั่วชื่อเลยกว่าเมียน่ะบ่ได้ชั่วชื่อน่ะเด้ลีซอุบลีมาปายเลยกว่าอภิมาชั่วชื่อไม่รู้หรอกอูเด้เจ้าน่ะชาชินอะเยอะจินอ่ะเมียอ่ะเยอะจินหมดแล้วมูตีเลยเปียเนี่ยมาเปียงากูด่าอีไล่ลงนี่เลยสรุปอ่ะดิအဲ့ဒီအမူယူကလူစီလုံးဝကြည့်လို့မဟုတ်ဘူး။ငါမင်းမောက်ငါ့ကိုနိုင်သွားတာမျိုးငါအဖြစ်မခံနိုင်တာ။သူ့ကိုလုံးဝအနိုင်မပေးနိုင်ဘူးကွာ။ငါဖြစ်စေချင်တာကလေသူငါ့ရှိမှဒုထောက်ပြီးတော့ကျမရှုံးပါပြီရှုံးရပြီဆိုအဲ့လိုတောင်းပန်စေချင်တာ။ငါအဲ့လိုမျိုးဖြစ်အောင်လုပ်နေတာကွာ။မင်းလေတခြားကိစ္စတွေမပါဘူး။ဟုတ်ဟုတ်ဟားပါတော့လှုပ်လှုပ်တော့တော့ဖေးမင်းတော့ခိုင်းတာဒီဘလူးတီဗီပဲကြီးတော်တွေယူထိုင်စားနေရတော့။ဒါပဲရမဟုတ်ဘူး။အကြီးစံငါ့ကိုကြည်ထက်နေတာနော်။ညနေအိမ်မှာတိုက်ပွဲရှိတယ်မင်းတိကျင်အနှက်ကန်ကြီးဟမ်ဟာပြောမင်းကစောင့်ကြည့်လည်းမဟုတ်ဘူးစောင့်ကြည့်လို့မရဘူးငါ့ကျင်တယ်ငင်လို့မရဘူးအတန်လည်းမကြောက်ဘူးဒီကောအနှက်ခံမရအောင်နော်မင်းတိုက်ခွဲရတော့ငါတော့ကိုယ်လုံးလုံးဖြစ်ပါပြီကောအဲ့မြက်ပါတယ်ကောเนตาไม่แม้อ๋อไอ้เราบอกว่าชิอีบ้างเราบอกว่าเนี่ยเฮ้ไอ้บ่ตัดได้มึงตะตะเมินลุอยู่ได้กี่ตะหมูใช่ป่ะตะเมินลุอยู่ได้เฉยเลยแซงจิได้แซงได้อูซันไซโอ๊ยยัดบ่รู้ว่าจะมาแล้วชื่อเนี่ยแปะได้มั้ยบ่พูดออกไม่ย่าหรอกเนาะแต่แจ่มใหม่แจ่มใหม่ตะแช่ได้เลยสมบ่เปียวอะกูอ่ะลง40เนาะชื่อนี่ลง40โอ้ชี้ท่าดิเนาะนี่น่ะดาลิชูงาร่มมันมาเลยเนาะဒီမှာပထဝီတီးဆိုအာဝဝါရောလူမှာတက်ကြီးလေးပါရှိဒါဝါရောတဲ့ကြွလို့ဖြစ်နော်ဝါရောကြိုင်ပြန်ကောင်းသွားလိမ့်မတက်နိုင်ဘာမတက်နိုင်အဲ့ဆိုတော့ရှင်းရရှိအဲ့ဒီကျမအဲ့လားတပြိုလေးငါဘူးလိုက်ဆက်အဲ့ဒီဆက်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 လေလေတော့ကြိုးရရှိလို့လေဒီမှာဆက်နေနဲ့ဒီမှာပြန်လာပြီဘာမော်လေးအဲ့တော့ဒါပဲနော်ငါမခွဲဘူးမမအပေါ်သားလိုက်ပြောနေကွက်ကွယ်အဲ့ဒီပတ်စီမင်းကလည်းဟာစိတ်ပြေလာပြအပြင်းထွက်လာပါလားဆိုတော့ပြောပြောရွှေရွှေနေပါလားလို့
ဘလို့လို့နေလို့ရမှာလဲဟာဒီတလားလေငါပြောတော့တကယ်ငရဲပဲမင်းညာလေအဲ့ကောင်ဘယ်လောက်ထိရောက်မှာလဲဆိုအဲ့ကောင်ညဘာလို့လဲလို့ပြောအဲ့လားထက်စိုးတယ်တညာလုံးဤရင်ပေါက်တာပေါက်တာဟဲ့ပါးစပ်ကလည်းဟောက်အောက်ကလည်းပေါက်စိတ်ကိုမြင့်တယ်ဟဲ့အဲ့ဒါရေးကြမဟုတ်ဘူးတော့ငါမှလေဒီတလားဒီမှာတော်တော်အိုးသွားနိုင်တယ်အေးပါဟာငါစားဟဲ့လို့အဲ့ကောင်ကိုငါတို့တနည်းမဟုတ်တနည်းနဲ့ပြန်ပြီးတော့ဖျက်ရမယ်ငါလည်းအဲ့ဒါကိုပဲစဉ်းစားနေတာ။ Hello? ဒီငါညောင်ဆောက်နေတာကြာလာပြီဟာနေရလဲ။ဟမ်?မဆန်တဲ့ဒီမေ။အာဒီရီယောဗီယော။အလာခဲ့မယ်နော်။ဒါပဲဒါပဲ။ဒီငါတို့အိမ်ရလေမဆန်တဲ့ဒီဟာ။ကြည့်ကြမအောင်ဟာစိတ်ညာရတယ်။မြမနေပဲသွားကြည့်ပါ။ညောင်လည်းအဲ့ဆိုလည်းပြီးတော့လေငါတို့ညနေကျရင်ပြန်ဆောင်ကြမယ်။你那是哪样咯？俺那是哪样？俺一搞完了，不如别人变变样了。好漂亮！我了。对对对လွယ်တော့ကျွန်တော်အားလုံးစင်ပြေပါမင်းနေရောဟာကိုရောဒီလိုပါပဲဇူဟာကို့မလို့ရေလို့စုပ်ပြခဲ့တာမလားဟုတ်အဲ့လိုမျိုးမဟုတ်ပါဘူးဇူလည်းကိုလုံးချင်အောင်လုပ်ခဲ့တာမှမဟုတ်တာမင်းမင်းနဲ့လေးလေးကိုငဲထွက်ပြီးတော့သူ့နဲ့လက်ထပ်ခဲ့တာပါမင်းနေရောအိမ်အောင်ကြပြီလားဟာအိမ်အောင်တော့ကြသေးပါဘူးအဲဒါပေမဲ့ချူကြီးဆိုတဲ့မိန်းကလေးတယောက်နဲ့လက်ထပ်ဖို့ဇူဟာကိုပြေးရတဲ့ဆွေကြိုလေးကိုခုနိဆွဲထားရနော်။ဟော။ဒီမှာကိုလည်းဆွဲထား။မင်းနဲ့ကကိုချစ်တဲ့သူနဲ့လက်ထပ်တော့မယ်ဆိုတော့ဇူဝမ်းတာပါတယ်။ဇူဟာတော့လေမင်းနဲ့အကျိစာကြီးကြောင့်လားမသိဘူး။လက်ထပ်ပြီးတဲ့နေ့ကစပြီးတရက်မှောက်စိတ်နဲ့ချမ်းသာရ။ဒါဆိုဇူဟာကိုအကြခင်ပြက်ဆဲတော့မှာလေ။ပါပဲဖြစ်ဖြစ်အခုလိုမင်းနဲ့ပြန်ဆောင်ရတဲ့အတွက်အချမ်းဝမ်းသာတယ်။ပြီးတော့မင်းနဲ့ရဲ့ဘဝမှာစတဲ့သူနဲ့တစ်သက်လုံးပြပြရှင်လာပြနိုင်မှာဒီလိုစီတာပဲ။စီတာရမနော်ช่วยดูกูไม่อยากดูครับแก
မှန်ပါလိမ့်ခင်ဗျာနော်ဟုတ်ကဲ့ဟုတ်တယ်ရလို့လဲမှာ၄၀ကိုလည်းနေဦးလားဟုတ်ပါတယ်ညနေလာပါညနေမောင်ပြန်ပြီပါနည်းနည်းပဲထပ်ပါဟုတ်ပါဘုံတနေ့ပြောခဲ့တဲ့အကြောင်းလေးတရားပါလေဟိုပစ္စည်းပိုင်းရဲ့ဘက်ကိုဘယ်လိုမျိုးထပ်ပြီးရပါဆက်ကြတယ်အကောင်လေးဘာသာလုပ်တာလဲကိုကြီးတိုင်းစာတန်းပြည့်စုံစာတန်းပြည့်စုံဘာသာတန်းလဲကြောင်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 ဟာဟာကြောင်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 ဟာဟေးဘာလို့ရှုပ်ပြောနေလဲဗျယောက်ျားကြောင်ဆိုတော့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်လူငယ်တယောက်ကြောင်ယောက်ျားကြောင်အဲအဲ့ဒါစာတန်းပြည့်စုံနေရလို့ပြောတာပြီးပြောရတယ်အောင်မြင်တဲ့လူများကြောင်လဲသူတို့ကြောင်စာတန်းပြည့်စုံတာနဲ့ဘာနဲ့သူကြောင်များကြောင်လဲစာတန်းပြည့်စုံဖို့နေနေတာလားစာတွေတော့အမြောက်ကြီးပဲလို့ရှိဟမ်ကျွန်မเจ้าလေစာရေးဖို့မပြောနဲ့ပါးစပ်နဲ့ပြောမဲ့သူတော့မရှိဘူးယုံလို့လေဟမ်ဟဲ့မင်းကွာအချင်းချင်းတော့ဟာအဲ့လိုလာမဖက်လေဟုတ်ကဲ့ဒီနေ့မှလည်းဒီနေ့ပဲကတော့ကျွန်တော်မလေးနေနေကျူရှင်ပြရတယ်ဘာဖြစ်လဲဟုတ်ဒီနေ့တော့ပြည့်ပြီနော်အာဟဲ့ပါတကယ်အောင်ရှင်ရတော့မမမကောင်းကြည့်ပါဘူးကျော်ဒီနေ့ပုံမှန်နဲ့ပေါင်းနေရူးပဲမသိပါဘူးဒီနေ့ကတော့ဖေးရှင်ကြကြတောင်းရှင်ရတော့ဟောလာမလားဆင်းရဲနော်ကျိုးရတဲ့ကောင်လေးဆိုရင်ကျွန်တော်ကျိုးမေးနေတာလေဟုတ်ကဲ့မေးပါကျိုးကတော့ဘာလို့များလဲအခုလည်းတော့ဘာလို့မှမလုပ်ပါဘူးဒီစာတန်းတင်ပြီးသွားတော့မဆိုင်ရပြည့်ခါတော့မှလို့လို့ပါ။အဲ့တော့သူပြန်လိုက်ပါနော်။ဟုတ်ပါဘူး။ကိုမညာလည်းဆောင်းမနေတဲ့ကြောင့်ကိုလေလို့လို့ကောင်းတယ်။ဘယ်ဘယ်ပြမလဲ။ဟုတ်ကဲ့ကျောင်းရံပါမှာ။ကျောင်းကျောင်းဆိုနေနေတာ။ဟုတ်တယ်။အဲ့တော့ကျွန်တော်လိုက်ကျွန်တော်ရှင်းလိုက်မှတော့ဆိုလမ်းညွှန်လိုက်ပုံမယ်။ဟုတ်ပါဘူး။မဟုတ်ပါနဲ့လိုက်ခဲ့ပါနော်။ဒီလိုတော့မဟုတ်ဘူးလား။ကိုပြောရချင်းစောစောလည်းပြောနေရပါလေ။ခုနကပြောရတော့ပြောတော့ဗောဒါနဲ့အခုပြောမှာအရေးကြီးလို့။အရေးကြီးရလည်းပြောသေးတယ်။မြန်လည်းမပြောနဲ့ဝိလည်းတော့လို့တယ်ဗော။သူကဒီနေ့ဆိုရင်စီပါရေးမဟာဘွဲရလည်းရတော့ပညာလည်းစုံပြီဆိုတော့ပညာစုံနော်ပညာစုံနဲ့ကျင်ရပါစုံရတော့မှာဗောကျူကိုလက်ထက်ချင်တယ်။ဟိုချစ်တဲ့သူကကိုယ်မင်းရဲ့နုံလို့တံပိုးထားပြီးတော့လက်ထက်ချင်တယ်ဆိုတော့ရှင်မလာပါဘူး။ဒါမဲ့ဒါမဲ့ဘာဖြစ်လို့လဲကျူ။ကိုယ်ကလက်ထက်မယ်လို့ပြောမလို့ပါ။ဟိုရပါဘော။တကယ်ပြောရနော်။ Yes. Promise.哎呀，是啊，哇！哎呀，嘿嘿，哈哈。
ဘာလို့လဲဟမ်ပြန်ဘာလို့ထားလဲအာမိုးရဲ့တောက်ဆန်နေတာအမကောင်းနေတယ်ဟမ်ဘယ်လိုပြီးလို့ရှိလေရန်ကအုံးပါတာမျိုးဦးရောထွက်လာတာထွက်လာတာကောင်းနေကောင်းနေဘူးလေအားတာဒီလိုနေနေတော့ဘာဒီမှာနော်ဘာဥပဒေကိုမှလည်းမချိုးပါဘူးငါတို့နိုင်လာရမယ်ဥပဒေလဲမှာမူရဲ့တောက်စာရန်ကားချင်းမပြူရဆိုတဲ့အချိန်ကျလုံးဝမပါဘူးဟုတ်တယ်ဟုတ်တယ်ဒီလိုပါဟာအော်ဒီလိုကဒီလိုရဲ့ဥပဒေကိုလုံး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 တော့ဥပဒေကိုချိုးတာချိုးတာပဲဟုတ်တယ်လက်တလုံးထားပြီးချိုးပါတာဥပဒေမှာအားနည်းချက်ဆိုတာရှိလက်တလုံးထားပြီးချိုးပါတယ်လေချိုးလေလေတော့ဟာမရမမရမင်းမဆောဟုတ်ကဲ့ဒါကတော့ငါတို့တော့ဒုံးနေတယ်ငါတို့ကငါတိတယ်မင်းကလည်းစစ်စစ်ချော့ငါမရဘူးလားမင်းဟာမင်းဟဲ့မင်းကပလဲငါ့ကိုရိုက်မယ်ဟဲ့แกแกนี่นะเดี๋ยวๆๆไปไล่ชั้นมาแล้วโดนไล่ชั้นนี่เฮ้ยไอ้เหี้ยไปดิมาแล้วเหรอชอบจ้าชอบจ้าไม่มาไม่มาตามไม่ตามไม่ได้ตามเลยฮะไปไล่ชั้นมาตะลิชิไล่ชั้นมาอ๋อมีอะไรไม่จ้องเอาแค่นั้นมาไล่ชั้นมาเอามาไม่จ้องล่ะมึงนี่อะไรเอเอเว้ยตะลิไม่เอาหรอกมึงเนี่ยตะลิชิกูจะมาฮะใช่เลยนะมาปลีเนี่ยโอ้ใช่เลยโอ้โหนี่เราจะเอาขาตัวจะเอาฮะทีว่างาเราไม่ต้องยาหรอกงาตะไคร้นี่เจ้างาตีเลยเนาะอ้าวเฮ้ยงาตะไคร้เจ้าบ้ามันไม่มีตัวกลางได้มั้ยอ้าวนี่มาปลีกลางเลยさっきの匂いさ。どうで、えい。あ、じゃあ、えいね、ほるな。お、顔切りで出てたのだぼうだって言おうね、せや。ほんまね、えい。そう、あ、無来無来。ဟုတ်ကဲ့ဒီရလာနော်ခေါင်းတွေရောမူးတွေရောဆရာမလေးကကိုယ်ရင်းရခုနေတယ်ဟုတ်ကဲ့ဟုတ်တာပါဆရာအဲ့ဒါဆိုရင်ဒီလေးနဲ့မဆိုလို့ပြောတော့တော့ဟုတ်ဘုန်းကြီးဒီလေးအပြည့်နဲ့မရအောင်ဘိုးဘိုးတွေဒါဆိုလို့ရှိရင်ဆရာမင်းကိုမေးခွန်းတစ်ချက်ပြီ။ဟုတ်ပြီ။ရေချိုးစလားရရေကိုကိုအောင်ခတ်ထုတ်မယ်ဆိုလို့ရှိရင်ဇွန်းနဲ့ခတ်ထုတ်မလား။ပုံးနဲ့ခတ်ထုတ်မလား။ကျွန်တော်ဘာလို့မခတ်ဆရာ။ဆရာပြောတယ်ပုံးနဲ့လည်းမခတ်ဘူးဇွန်းနဲ့လည်းမခတ်ဘူး။ကျွန်တော်အဲ့ဒါကြီးတုံမလိုက်ပဲ။ဒါဆိုတော့သူ့ဘောင်မင်းရောတက်တယ်။ညာ။လိုလည်းလေးပဲညီလေးရဲ့အောက်ကရေချိုးကိုဖွင့်လိုက်အကုန်လုံးကျသွားမှာပေါ့။ဆရာဦးတော်ပြောတော့ရေစုံမှမပါလားရေစုံပါလို့မပြောတာဆရာလေဟုတ်ဒီရဲ့ရေချိုးစားမှရေစုံပါရဲ့ဆိုတော့လူတိုင်းသိတာပဲဒီလိုရေမချိုးဘူးနဲ့ပဲကဲဒါဆိုရင်ဒီလေးကိုနောက်မေးခွန်းတစ်ခုထပ်မေးပါဟုတ်နှင်းနဲ့နှင်းမြောက်ရင်ဘယ်လောက်ရနှင်းနဲ့နှင်းမြောက်ရင်ကျောက်ဒီဘာနေလဲဒီနေ့စနေနေ့ညအော်ဒီအဲ့တော့မပြောဘူးကွာ။ရောမင်းလေဒီဦးဝင်းကိုပြစ်ဆန်လာပေးရမယ်လေ။ပြစ်ဆန်6တင်းလာပေးမယ်လေ။အာမဟုတ်လေကြီး။ဟုတ်ပါပြီ။ငါမေ့နေတာပေါ့။ဆရာမေးရ။နှစ်နဲ့နှစ်မြောက်ရင်ဘယ်လောက်ရမလဲလို့။အခဏ။ဘယ်ဖုန်းဆက်ဦး။ဟောဒီရက်မနေဖုန်းဆက်လေ။အော်မသူတို့ပြောပြီးမလာဘူး။မင်းလေအရေးကြီးတဲ့ကိစ္စကိုဖုန်းဆက်။မင်းဟုတ်ဘူး။နှစ်နဲ့နှစ်မြောက်ဘယ်လောက်ရမလဲလို့ဆရာမေးတယ်ကွာ။ဆရာတို့လေ။နှစ်နဲ့နှစ်မြောက်ရင်လေနော်။ဒီမှာလောက်ကအရေးကြီးလို့ပါ။ဟာပြည့်ကြပြီ။ဒါဆိုတော့အချိန်ရပုံဆိုးသွား။ဟာဟုတ်တယ်။နောက်ဆုံးပြန်မှန်ပြီလေသူ့ရဲ့တွက်နေရတော့ထူးခြားတယ်စနေနေ့ရဲ့ဦးဝင်းရဲ့6သိန်းရဲ့ပေါင်းမှ400ရဲ့ဆိုတော့ဟာ
ဒါဆိုတွေ့ကြပြီရေရှည်ဆွဲပို့ရမယ်တော့ဘာစီမဟုတ်ပါဘူးကျွန်တော်တွေ့တာမဟုတ်ဘူးတယ်လို့ဒီကအလုပ်ကိစ္စတတိယကိုသတိပေးတာကြာတယ်ကြာတယ်ကြာတယ်ဒါဆိုသူခေါင်းဖွဲရလားဖွဲရဖွဲရဟုတ်ခေါင်းဖွဲရဟုတ်တယ်ကိုမို့ညာပါညာခင်ဗျောက်လက်ချာရရဲ့ဒီကောင်မို့ညာဟုတ်လားဆောင်းမို့လားဆောင်းမို့လေညီရဲ့သူလည်းညီလေးလိုလူနာတယောက်ပဲသူကဒေါက်တာရိုက်ဖြစ်ချင်တဲ့လူကြီးကိုသိရှိရရှောက်ပြောနေတာဟုတ်ရောဟုတ်ဒီစိတ်ကမသိဘူးဩစိတ်ကျမ်းပါရေးစိတ်ကိုညီလေးစိတ်ကျမ်းပါရေးစိတ်ကိုညာစိတ်ကိုအယူပေါ့မလုပ်လိုက်ပါမစိတ်ကူအောင်လေညာကိုမကိုမလူနာလည်းအများကြီးရှိတယ်မလုပ်ပါနဲ့ညာကိုမကူအောင်ပဲကိုမလေးလူနာကြီးကိုမလေးဟာကိုမညာတော့ပါလားကိုမလားလာခဲ့လာခဲ့ကြအမအမနာခဲ့လေအော်ဟဲ့ငါစိတ်ချမယ်စေမတင်တာခလားငါငါငါတင်တာမဟုတ်ဘူးသူလေမိမမကြီးတင်သွားတာခွေးမပြောပြန်ဟမ်ပြန်တာဟုတ်ပြီမင်းကဘာချုံချုံမျိုးတော့အဲ့ဒီစိတ်ဆက်စိတ်ုံပို့ရဟမ်ပြောတော့ညောငါစောင့်ကြည့်လာကြပြီလေနေရဲ့နေပုံထိုင်ပုံလုပ်ပုံကိုင်ပုံပြောပုံဆိုပုံတကယ်ယူကြတာအဲ့လေကိုခေါင်းချီတော့တခါလေးခုလို့ရအောင်လို့စိတ်နာစင်ကိုပို့လိုက်ပါဩဟိုပြီးတော့လင်းလေးဆိုရင်အခုဒီထဲမှာပါတယ်လေလင်းယောက်ျားရဲ့ကျမ်းမာရေးကိုအထူးဂရုပြုရမယ်တဲ့ဒီမှာအော်ကိုမနဲ့ဟာနင့်အော်ဇုဇုဒါဟိုကိုနဲ့လက်ထပ်တော့မယ်ဆိုရင်ချူလေးဆိုလေဇုဒါအခုရဲ့ချစ်ဆုံးလေဇုနဲ့မတွေ့ရတယ်နင့်လားတွေ့ရမှာလားနော်တွေ့ရမှာလားဩခိုင်ရအောင်နော်ဟာဒီမင်းတို့ရဲ့ငွေအားလုံးငါတို့ပြန်ရအောင်လေဆိုခံစားချက်မျိုးဘာမှမဖြစ်ဘူး။ဘာကြောင့်လဲမသိဘူးဗျာ။ဟဲ့။ How say you? ညာညာတော့ပြလား။ကိုမင်းရဲ့စောင်းတော်ရေးသေးတယ်လို့နေတာ။ကြောက်ပါလေ။ဟုတ်။အောင်ဌာနနဲ့ဗာစီကူပေါက်တာလေအဆောင်နေပါလေလာလေလို့။အော်ဗာစီကူမပေါက်ပါဘူး။ကျွန်တော်ချူးနဲ့စကားလေးပါလီပြောမလားဆိုပြီးဒီဘက်ထွက်လာတယ်။အော်ဟုတ်။ခုမှထိုင်အောင်။ဟုတ်။အဲ့လေကိုမင်းကပြောကြရှေ့။ဒီကဘာ။ခင်ဗျားချူးနဲ့တွေ့ပြီးတော့ကြည့်လေတဲ့တောင်လေအဲ့ကောင်ကကျင်းနဲ့လက်ထက်နဲ့ဆွဲတယ်ဟောကိုမင်းလေးကိုပြောကျွန်တော်ပြင်လာလို့သူ့လိုမျိုးမှဆွဲထားရဆွဲကြည့်လို့အဲ့ဒီလိုမျိုးပတ်သက်ပြီးတော့သူ့ဘာများသိတယ်နော်ဆွဲကြောဟုတ်ဆွဲကြောကသူ့ဆွဲထားကြာပြီပဲအဲ့နဲ့ပတ်သက်ပြီးဘာမှတော့ပြောတာမကြားဘူးဘာဖြစ်လို့လဲမောင်းဖြစ်ပါဘူးကျွန်တော်မျိုးသမီးဇူးစီမှာလဲဒီအဲ့လိုဆွေချင်းမျိုးတခုရှိတယ်အဲ့ဆွေချင်းကပျောက်သွားလို့လားခိုးခံဟင်သူမပြတ်ဘူးမရှိလေဇူးစီမှာရှိပါလေကိုဆွေချင်းနှစ်ခုအောင်လေပုံစံတူဖြစ်နေလို့အဲ့ကြောင့်မေးပြန်ဟာအော်ဟိုမင်းနဲ့ဂျူးနဲ့မတွေ့ခင်တော့တော့သူ့မှာချစ်သူတယောက်ရှိတယ်လို့ပြောလို့အဲ့ကိစ္စနဲ့များပတ်သက်နေပတ်သက်လို့ပါဘူးပတ်သက်လို့ပါဘူးထားလိုက်ပါအရင်ကြည့်ပါဒီတမ်းမဲ့ဆိုးကျိုးနှစ်ခုကလေစင်တူဖြစ်နေလို့ကျွန်တော်လေးလိုက်နေတော့ပါဟုတ်မို့ကျွအရှင်ရလားကျေးဇူးပါလားဘာဖြစ်လို့လဲဟာတခုကြစားအောင်လေကျွန်တော်ကျင်းမယ်ဟာချက်လေဘာမှမဟုတ်ဘူးလက်ကစားကစိုက်မှကျွေးမှာဟုတ်ကဲ့ဘာမှလည်းအရင်နောက်တာနင်းနေပြော
ไม่ใช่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 ไม
我说多少遍，他多少对哈，我真就要变了，不会的。哎，阿叔，我今天来买，我先给他买只大鞋，你吃他了吗？哎，我当然你也不要他买了。哦，等下今天呢，皮都是你妈请来了，你咋买了呀？家吧，我变了个没呢？哎呀，皮都不是他了，阿叔，哎，别想骗我，就不中了我都要回走。哎，明天呢，我都要过。 嗯，哎，不能弄那个，哎，搞破坏的钱，俺奶奶身上讲的没有感觉了，不管，不好，你再买。好嘞，哎，谁找你朋友的是对的，你听他的，今天俺哥哥的生意变好了，你去，你找不着了，快点回来。 奥秘嘛，你管？要不咋的？刚刚你说过了，给你，那等下奥秘嘛。 哎呀，高尚的呀！把你爱美满一点的包装。哦，这个不啊，你老板不去放干啥干什么？哎，这个麻烦不弄呀。嗯，完了，过几年你忙了。反正你妈都要对我，都没面子。 嗯，你那妈叫啥去了？哦，主要讲我娘嘞，我吃多，穷多，今年你帮俺嘞，我对来。哦，妈妈对来。穷多少呢嘛？对家路啦。对家路。我们是那有大阿明哎。他说，他说你妈爸爸当没事了。够甜，别话不说。 都来过路了，这都好了，不是你吗？Hello，我在这边。嘿，阿爸，你还在哩？放学了，你老忙，这路苗子都没一点点嘛出来呗？你别叫我养奶奶，我不要吧？咋的了？ 好搞好搞的，你家做那个，你那炒菜路的，某年领导来哪里？哦，哎，我俺半年没回来。哎，你在哪里嘛？哪里哪里？某年那个家嘛，别在那看我那啥呢，你在做对，我也在那啥。 二十五，买的房。
Tuh di rawa, ngane mau ngane lila macam ni luar walu. Nuh mau seluar ni, ngaya aku itu, eri kau pansi je. Ada cakap oh ha, tu lolo lolo nak cakap dah dulu, ngan yang fong sebelum lain cang cang lah. Dah ni ni bau, mana ya, ni yang kau tu ada apa cang ni? Mana ka, tu ni lah cakap orang macam ni ya, muka ni tu ni tu ni tu ada tu ini, tu ke? Asal ni, tu orang ni apa lu sesat ni? Orang orang halat itu cakap tu apa? Tu orang ni apa le, jenua senan ni siu ni lah. Hobi, ah solusian ni, dia cakap song sana macam ha. เดี๋ยวชาลัวเลยไอ้เก่าไอ้เงาอีพับยันเนี่ยสุดยอดมาเลยเก่าอามามาเฮ้ยนี่นี่นั่งจับบอลลูกบอลที่ยังเงี้ยสอยกอดดีแบบนี้มีเหรอไม่ยอมพามามาเลยหรือเบี้ยเลยวะเออนั่นก็เป็นอะไรเนาะไม่สอดจริงเลยเนาะเนี่ยลูกอ่ะกูก็เลยชอบอะไรแบบนี้ไง อ๋อกูมาลาบีเจ้าแม่นายเขามีอะไรพี่นี่มีอะไรกูว่าอุเนี่ยไม่รู้ไรตัวบ้าชัดชิ้นไรตัวบ้าสุดหรอไม่รีบยาบาร์เรอีสีบ้าตัวพี่เอ็งยี่เลี้ยงได้เลยเลยเลยอ๋อเราเรียนเรื่องอะไรกันมาถึงรู้บอกว่าเนี่ยเลยรู้ยังนั่นแหละมันมุ่งเนี่ยเนาะไม่สอดจริงเลยนอกจากสุนันท์เอ็งเนี่ยบลูมันบลูสิเอากอดดีไปกูรู้มาเลยวะกูรู้มาเลยเนี่ยยี่เลี้ยงอุเนี่ยทางเงี้ยบลูเนี่ยกูรู้มาเลยอย่างกูยังไงรู้ว่าอยู่ไงอ่
昨天那个烟弄不老不切开切开，估计没有烟弄的，烟都说起毛病了，都留个切切，香不？哥哥爷，我要把气温烟来弄，哥哥爷，气温烟烟开吧喽，哥哥呢？烟开吧喽，哥哥呢？ 你要不要啊？我顾着人家那么大，小马呀，把酒来，那你就误会我了。啊，都有马家呗。哎呀，我那看着都不顺溜呢，你找不到，你要不要的？哎，妞，你都别说，别别误会这话。我一般了，好点的都别说嘛，好点的，听见听见嘛，好，好点的，好点的，我话的呀，是吧？我都不用的，我再问他的话，你再问他的话，下去问他呢。哎，好的。
你说这么多路是不得拿下来，俺这都等你来给俺们建设一套。我不懂啥玩意，啊？是不啥？啥了吧？我不会来打。通啥来？俺都过几天过来了。你那干嘛没来？妈咪来我，你家就不让我。 你也不是李强彪。哦，我这都来听哪路的？我这都话，我等下今天就要来到这里呢啊！不是说哪里？哪里不是？他说你可没去采访啊？你也不是。哦，哦，哎呀，我俺弟他那边有啥事儿啊？啥忙都干了，俺跟他打过。哦，叫啥？ 你爷爷在那边，给我吧，那光荣光吧。那么啊不？那没到现在就到了。那不到。那不到他妈来，我爸妈。OK。哼。走。 哪里？哪里？哪里没有啊？哎呀，上面，俺们一会儿就拿不了。哎。哪里？
你别玩了，我这些都干没，轮到我来跳花呗。你没拉那个的，我拉那个没上来，不知道干啥。你别去，你别去。我不在这里了。你别来了。 ยังสูงมูเนี่ยเนี่ยชูอยู่ทั้งตัวจะตกลงสิเนี่ยเอาเด้สูเลยเอลูเวทเนี่ยชูอยู่ตัวตาสูตัวมันเนี่ยเช่นสายยามาเขาไอ้เกย์สาวพ่อเท่ามาอุจิมาเอาเด้โคกุน่าตัวปงเนี่ยสุดาสูรุ่นเลี้ยงเนี่ยเอาจามาไม่รู้แล้วไอ้เด็กเป็นอะไรขี้มาสูรุ่นแต่ไม่ตัวจะรอก้าวมามีทวีปีละกูเล็ดทำไม่เปลี่ยวดีออกมาที่สาวพ่อเราเต้นอะไร มูเนี่ยมูเนี่ยไม่เนี่ยงานเนี่ยไม่เอาจามาบ้าอย่างนี้อย่างซ้ำมาไม่ใช่บ้าลูกงานเนี่ยปัตตาเรลูดีกว่ามีดีลูไรลงเนี่ยแล้วปูเลจจะร้องมีสิมีลูว่าเราเนี่ยเอาหรอเอาเมาเชียบมั้งเอาเด็กแต่แกตาเอลูจงอาลูว่าเราเล่นมันได้สินะเล่าตาเล่าพี่ยอมมาพี่ลาเนี่ยแกใส่อาลูสู้ก่อนเลยเช่นเดียวกันเจ้าเชี่ยนี่จ้ะ ไอ้สายเนี่ยกูรับมันแล้วชิ้นไหนแต่ว่าตู้ชิ้นมันก็พี่นะก็พี่ไอ้ที่อาชาติเอาชีวิตสักคนเท่านั้นเลยเท่านั้นได้ไหมกูเนี่ยกาบอะไรอย่างกูไอ้สายเนี่ยหัวมันนี่พี่ถอดแล้วกูตื่นเลยเด็กไม่รู้จะเนี่ยจะคุยดังหาจะไปทำบุญกูรับพ่อเจ้าเลยฮะแต่บุญแล้วจะทำไม่จริงนี่น่าสลดไม่จริงไหมลูกสาวลูกอันนี้อาบี ลูกพี่ของลูกกูเชื่อไหมช่วงนี้มากูเดียวลงชีพบ้านบุญเนี่ยลูกก้าวหน้าออกมาดีกูว่ากูชอบเป็นเท่าไหร่เอ้ยเส้นไม่ถอดกูเชื่อจริงเลยจ้างมาแล้วแกเชื่อเปล่าจ้าเชื่อสักพันเลยแกแต่มาดูเรื่องเดียวสิแค่สองวัน ยอดเงินเมียนซาเบียวเราเรียกตัวจ่ายสิเกียร์ไอ้ตัวนี้เนี่ยชาวบ้านเลยนี่เนี่ยเมียนเนี่ยเสียก่อนเลยเช็คยืนดูแลมาดีนี่ได้ฟาดหัวเลยเอาด่าเลยอะไรไอ้หนุ่มไม่พอเป็นอะไรนี่ดีละใช่ไหมยายไหลนะจะมาเชื่อในไอ้น้องจ่ายไปเลยเชื่อชิดดีพิเศษมาชิดดีพิเศษจะมาเชื่อมาแต่สามแบบแค่ เชี่ยอาตาเลยตุ้งยาส่งเลยจะมากระทงกระทั่งเหมือนเล่าเนี่ยบ้าพ่อเลยปัทมาเจียนเชี่ยจะมาเอาลูกเลยอากูตู้ตะเกียงแล้วจะพามาสู่เรื่องชูเล่ส่งเชี่ยทะลุนี่เดียวเลยไม่เนี่ยไอ้กันเลยไม่ว่าชีฮาวหรือกันละฮาวดิบ้าพี่ทำไมกูจะมาจะมาหลอกพ่อแต่ไม่มาไม่ใช่เชี่ยอาตาบ้าพี่เลยบ้าพี่เลยนี่จะฮาวหรือสิ่งยิ่งเดียวเนาะ นี่จะฆ่าเพื่อสิ่งยิ่งเดียวเนาะงานนี้ไอ้กองมันยังอยู่ได้ตู้ไม่กับเพื่อชีวิตเราไม่ดีน้าไปกับชีวิตได้ฉันจะดีรอดท่านอีกดูดิอาเจ้าเต้ก็แค่รู้มีเนี่ยปากกวยฉันไม่รู้เองมันรู้ไม่เลยครับมากูเชื่อเรื่องดีรับไปเลยเนาะมีเนี่ยไอ้กองมันน่ารักจริงด้วยสิมาดีรอดไม่บอกไม่ดีรอดไม่กองมันเปล่าเลย ไปเที่ยวเฮ้ยไปเที่ยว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 ไป
Thank you.
อะไรยี่จีน่ะบ้าเพี้ยนเลยอะไรยี่จีน่ะบ้ายี่จีอะมาเลยโฮกองนี่ดีมาเชิงท่าเลยเลยเพ่กองนี่เลยอ๋อเพ่กองนี่อะมาเลยเชี่ยหามันเนี่ยโฮกองบ่นี่จังตัวที่มาเชิงบ้าเลยอะไรจะปองใช้ทุกตัวเนี่ยเอาจ้วยไปอะไรจะปองใช้นี่เราอะไรไม่เอาผ่านบ้าตะเพี้ยนชาเลยนี่มาจ้วยลูกอะเราแล้วมันเนี่ยมุ่งเชี่ยเพี้ยนมาสู้好，我冇摸你。哎，哎呀，你别后边走东西，哎，你弄尿逼了，我走，你别后边，哎，哦，你别别别，哦，我走，我走，对，他就在这里吧。 来，阿妹，来，我们呢？走，走，我们呢？来，干啥呢？妹，妹，我们呢？干啥呢？我们这里，我们这里，你们来，你来，来来来，来来来。阿哥，哎，你搞什么？我搞什么？你来干啥？我这个娃，你来干啥？ 啊，你看，我看哪里有毛毛来着？我不知道，我没看到毛。你看到没看到？嗯，咕噜咕噜，嘴里下的那个东西，在路边就玩这个了。哎呦，咕噜就飞不着，走哪边来？喏，哎哎哎，大叔，走路啊，别老过去，我得过去了，喏。嗯。 对了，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 对
那咋了？不是我白骗你吧？都说你要一路追你的意思了，俺这路来下，怎么样？哎呦，我没骗你，就那姑娘，你要追不要嘛？我白骗了，你们不追就罢了，俺叫小徐来拉咱妈，我们呢？你说，我，你那把皮肉买养的呀？把皮肉买的，这让我们那里有养的的。 昨天要去买腊肉，吃一顿也尼嘛不？哦，今天一路啦？一路一路，今天昨天梦见了就漂亮的喏。真吗？昨天最近对我哪边呢？差什么？差什么？啊，我都讲，嗯，昨天呢？昨天呢？这家酒店的，你要做的意思咯？楼底间的酒，我都去了呢。今天要上来讲嘛。 搞到你来，你晚上来咯。啊，没有嘞，今晚就这么一个人。哎，要不啊？梦见没做？没，明天要了，我今晚就要去爬楼梯来睡，怎么这样嘛嘞？快去。
你们有啥事儿吗？你们别忙活，没啦，别拍。是的，抽抽烟嘛，气着。来，啊，哪里搞的？明年。啊，把明年的，俺明年明年，出去了嘛，留了妈的。啊，留妈了嘛？明年他要搞麦了，留掉了。你包别小姑娘，留了。这你要半年来老味道，泡别呢，到他妈也咋吃的？什么也来了，这么泡别呢，没泡。哦，泡别呢没。但是你要到半年来老味道，泡别了。 呀，你这个不要来事！俺如果就有这啥，哎，没弄了半年来，咱们再帮考虑一下嘛，好不？起码是俺不要来，起码让所有大友跟上心路上呀，心路也落不好走。你没来来的，你那边都没要叫，叫哪哪个在听你的？啊？嘿，你三六没来呢，没来呢你？你呀，你是毛里去了，哪来包里？我对了的，没对了，没对了，明天我给你拿来再帮。 你让俺下这边去了，现在家屋里越过，啊！你这个不要声音了，俺没落地没用，哎，不他妈俺知道了，没用啊！哎，兄弟呀，出，没把别动，啊！你哦，地路都没家的高了，你也爬路干的干，啊！没啥事，声音就，没把别动，没声音你都没把路劲，你躲着呀，先不爬，放了我！放了我！ 出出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 出
你干嘛？我有什么办法？我没关键的事，你没事就不管。你那不嘛？那你嘛？我连么看那个，我连来几天你没干嘛？我心里不烦。那是你，你那二十来个别人，我现在都在那搞我看着。就，就，就这样了。我哪来的资源？我也没有那半点的资源。 大哥，现在我们娘俩还在等吧？去对面啥人的，可能你们一家。大，今天不好为啥不来？ 我们也没那啥了嘛，是你们两个出去的。反正你们不在的时候，你在这，我也蛮有那啥的呀，就是，我帮忙。老师，然后嘛，你们就是啊，对吧？就我的，你们的吃的，我啥地方不知道，喏，来了。 嗯，好，那行，对吧？嗯，阿文先来，喏，嘿，先来的，好的，现在你妈俩啥的呀？把身上的嘛都买齐了，嘿，不的，对吗？啊，我，哎，我没的，啊，比较没的，哎呦，这个介绍，阿妹妹，没嘛的，啊，没嘛，我不要比我，你做没？这下我找没，就当我找没，喏，那妈妈比我还要拽了，喏，应该比我找没，好不呀，喏，嘿。 哈喽，哈喽，我给你表吧。哦，我没拿马苏苏信的啊。好，去吧。好比，他是路线的。哦，speak up，speak up。好嘞。哎，你表妹是哈哈的，是金路。哦，金金零零家，明年别别大大家，明年来明年年的，我那边水平哪好呢？家呗，你表吧。哈比哈比，哎，他是路线。 哦，里面表妹喏，哼，没得法子就行了的。哦，明路得拉皮夹着没哩，好得嘛啦？哎，着，明路对亏给啥？不会啦，不会啦，对嘛？这个弄对嘛？哎，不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 。
ผมอ่ะอีแม่แม่ไม่นี่ล่ะเปลี่ยนเยอะซะหมองเว้ยไม่มาแต่ลงด้วยมาเอ้ยมาชมในเสียเลยตะเกวาเว้ยโหนี่ซะหมองโหด่าก็มิ้นตะโบล่ะซุซุตะโบอ๋ออ๋อซุเลยเย็นใส่อยู่เว้ยเป็นต่อไล่ต่อเลยตะเกวาม้วนต่อไล่ทํามาเปล่าเลยเหรอติล่ะอ๋อด่าซุลุชิ่งเลยมิ้นโนเนี่ยเอาดิเนี่ยซะพี่รอฉันนี่เอ้ย นี่อารมณ์ไปใส่ตั้วพี่โลดาหมัดทาไล่ต่อเนาะลิลิเมียเลลิ Yes I do อ่ะเว้ยอ่าลิลิดาเมนเนาะกินซุเว้ยไม่รู้ว่าจะไปล่ะจะพี่มาเราอมวยยัดพี่ล่ะเดี๋ยวๆๆๆมาเนี่ยไม่จบพี่โหเมนน่ะต้องมาจ้าได้ก่อนเนาะไอ้ต้องมาจ้าได้ก็คณะคณะไม่เปล่าเลยเนาะฮะเมียก็เราขอเลยอ่ะเว้ยฮะเมียเมียน่ะเมียน่ะเมียเมียน่ะแล้วมาบ้างเนาะไม่ได้ไม่ได้ไม่เอาเลย